မြစီမပရိသတ်များအားလုံးမင်္ဂလာပါစက်တင်ဘာလ29ရက်နေ့မြစီမနျူးစာဝါမြစီမသတင်းအစီအစဉ်ကနေကြိုဆိုပါရစေကျွန်မကမှပါအခုတင်ဆက်ပေးသွားမယ့်သတင်းတွေကတော့ပြည်ထောင်နဲ့အိန္ဒိယအကြီးချုပ်တို့တွေ့ဆုံမှုမှာမြမစစ်တပ်အပေါ်လက်နက်ရောင်းချမှုအကြောင်းဆွေးနွေးခဲ့ခြင်းမရှိတဲ့သတင်းမြမအရေးကုလလူအခွင့်ရေးမဟာမင်းကြီးအစီရင်ခံစာကိုစစ်ကောင်စီကန့်ကွက်တဲ့သတင်းမြောက်ကိုရီးယားကနျူကလ িয়ার နိုင်ငံဖြစ်ရေးကိုဖွဲ့စည်းပုံအခြေခံဥပဒေမှာပြဋ္ဌာန်းရေးဆွဲထားတဲ့သတင်းဒီကနေ့မနက်7:00နာရီတည်းရရှိထားတဲ့ငွေလဲနှုန်း၊ရွှေဈေး73စီစီနဲ့စားအုပ်စီစီတွေအပါအဝင်အခြားစိတ်ဝင်စားဖွယ်နဲ့အရေးကြီးသတင်းတွေကိုတင်ဆက်ပေးသွားမှာပါ။ပြည်ထောင်နဲ့အိန္ဒိယဝန်ကြီးချုပ်တို့တွေ့ဆုံမှုမှာမြန်မာစစ်တပ်ပေါ်လက်နက်ရောင်းချမှုအကြောင်းဆွေးနွေးခဲ့ခြင်းမရှိတဲ့သတင်းမှာအပြည့်အစုံကိုဖွင့်ပြချင်ပါတယ်။အခုလအစောပိုင်း G20 ထိပ်သီးစည်းဝေးမှာအိန္ဒိယဝန်ကြီးချုပ်မိုဒီနဲ့တွေ့ဆုံစဉ်ပြည်ထောင်ဝန်ကြီးချုပ်ရီရှိဆုနက်ဟာမြန်မာစစ်တပ်ကိုအိန္ဒိယကလက်နက်တွေရောင်းချခဲ့တဲ့ကိစ္စကိုမပြောဖြစ်ခဲ့ဘူးလို့လွှတ်တော်မေကွန်ကို UK အစိုးရကပြန်လည်ဖြေကြားခဲ့ပါတယ်။အိန္ဒိယနိုင်ငံကမြန်မာစစ်ကောင်စီကိုလက်နက်တွေရောင်းချနေတဲ့ဆိုတဲ့အပေါ်အိန္ဒိယကိုဆွေးနွေးပြောဆိုဖို့ဗြိတိန်လွှတ်တော်ကဗြိတိန်ဝန်ကြီးချုပ်ကိုမေကွန်ထုတ်ခဲ့တာဖြစ်ပါတယ်။မြန်မာကိုလက်နက်ပေးနေတဲ့ကိစ္စမဆွေးနွေးခဲ့ပေမဲ့မြန်မာစစ်တပ်ကိုလက်နက်ပေးနေသူတွေနဲ့ဆက်လက်ဆွေးနွေးပါမယ်လို့ဗြိတိန်နိုင်ငံသားရေးဝန်ကြီးကအစာနဲ့ဖြေကြားခဲ့ပါတယ်။အိန္ဒိယနိုင်ငံဟာတရုတ်ရုရှားစင်ကာပူတို့နဲ့အတူမြန်မာစစ်တပ်ကိုလက်နက်အများဆုံးရောင်းချနေတဲ့နိုင်ငံဖြစ်တယ်လို့ဘာမာကမ်ပိန်း UK ကပြောပါတယ်မြန်မာစစ်တပ်ကိုလက်နက်ရောင်းချတာအဆုံးသတ်အောင်ဆော့အော့စီယုံကြီးဟာဗြိတိန်ရဲ့နိုင်ငံသားရေးမူဝါဒဖြစ်ပေမဲ့ဒီကိစ္စအပေါ်နှုတ်ဆက်နေတာဖြစ်တယ်လို့ဘာမာကမ်ပိန်း UK ကအင်တာနက်စာမျက်နှာကနေဝေဖန်ပြောဆိုလိုက်ပါတယ်ဗြိတိန်နဲ့အိန္ဒိယဝန်ကြီးချုပ်တို့နှစ်ဦးတွေ့ဆုံရမှာပညာရေးသုတေသနကာကွယ်ရေးနဲ့ကုန်သွယ်ရေးကဏ္ဍအသီးသီးမှာပူးပေါင်းဆောင်ရွက်ဖို့ဆွေးနွေးသွားပေမဲ့မြန်မာနိုင်ငံကိုလက်နက်ရောင်းချမှုအကြောင်းဆွေးနွေးပြောဆိုသွားတာမရှိတဲ့အကြောင်းဘာမာကမ်ပိန်း UK အနေနဲ့မြန်မာစစ်တပ်ကိုလက်နက်ရောင်းချနေတဲ့နိုင်ငံတွေကိုဖိအားပေးရင်ဆက်လက်ကြိုးပမ်းသွားမယ်လို့ကြေညာချက်မှာဖော်ပြထားပါတယ်။ဆုနက်အရင်ဝန်ကြီးချုပ်တွေလက်ထက်တုန်းကတော့မြန်မာစစ်တပ်ကိုလက်နက်မရောင်းချဖို့ဆာဗီးယား၊ယူကရိန်းနဲ့ဂျပန်နိုင်ငံတွေကိုဗြိတိန်နဲ့မဟာမိတ်တွေကအောင်မြင်စွာစည်းရုံးနိုင်ခဲ့ကြတာပါ။အိန္ဒိယနိုင်ငံကမြန်မာစစ်ကောင်စီကိုလက်နက်ပစ္စည်းတွေရောင်းချနေတာဟာစစ်ရာဇဝဲမှုအားပေးရာရောက်တာကြောင့်နိုင်ငံတကာကတားဆီးဖို့လိုအပ်တယ်လို့လူခွင့်ရေးလှုပ်ရှားသူတွေနဲ့နိုင်ငံရေးစစ်ရေးအကဲခတ်သူတွေကပြောပါတယ်။အိန္ဒိယနိုင်ငံပိုင်းဘားရတ်အီလက်ထရောနစ်ကုမ္ပဏီလီမိတက်က2022ခုနှစ်နိုဝင်ဘာကနေ2023ဧပြီလအထိ6လအတွင်းအမေရိကန်ဒေါ်လာ5သန်းကျော်ဘူးစစ်လက်နက်ပစ္စည်းတွေကိုမြန်မာစစ်တပ်ကိုတင်ပို့ရောင်းချခဲ့ကြောင်း Justice for မြန်မာအဖွဲ့ကဇွန်လ24ရက်နေ့ကထုတ်ပြန်လိုက်ပါတယ်။2022ခုနှစ်အာဏာသိမ်းပြီးကတည်းကစစ်တပ်တွေနဲ့တိုက်ခိုက်ရမှာအသုံးပြုရမယ့်လက်နက်တွေကိုမြန်မာစစ်တပ်ဟာပြည်သူတွေကိုတိုက်ခိုက်၊ကျောင်းတွေနဲ့စေယုံတွေကိုဘုံကျဲခဲ့ပြီးလူပေါင်း 2,000 ခွဲနီးပါးကိုဖမ်းဆီးခဲ့ပြီးလူ1,000ကျော်ဟာအိုးအိမ်စွန့်ခွာထွက်ပြေးနေကြရပါတယ်။ဗြိတိန်ဆိုရအနေနဲ့လက်နက်ရောင်းချခွင့်ပိတ်ထားသလိုမြန်မာစစ်တပ်ရဲ့လက်နက်နဲ့ငွေကြေးဝင်ပေါက်တွေကိုပြတ်မှတ်ထားပိတ်ပင်အရေးယူနိုင်ဖို့တခြားမိတ်ဖက်နိုင်ငံတွေနဲ့ပေါင်းပြီးကြိုးပမ်းနေတာလည်းဖြစ်ပါတယ်။ဗြိတိန်လိုပဲတခြားကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတွေအနေနဲ့လည်းမြန်မာစစ်တပ်ကိုလက်နက်ရောင်းချခွင့်ပိတ်ဖို့လည်းတိုက်တွန်းထားတာပါ။မြန်မာပြည်တွင်းစစ်အာဏာသိမ်းမှုနဲ့ပတ်သက်ပြီးကုလသမဂ္ဂလုံခြုံရေးကောင်စီဆုံးဖြတ်ချက်အမှတ် 2669 ချမှတ်ရမှာဗြိတိန်နိုင်ငံကဥဆောင်ခဲ့တာဖြစ်ပြီးမြန်မာမှာအကြမ်းဖက်မှုတွေရပ်တန့်ဖို့တရားလက်လွတ်ထိန်းသိမ်းထားသူတွေကိုပြန်လွတ်ပေးဖို့နဲ့ဆုံးဖြတ်ချက်ပါအချက်တွေကိုလိုက်နာဖို့တောင်းဆိုချက်တွေပါဝင်ပါတယ်။မြမရေးကုလလူအခွင့်ရေးမဟာမင်းကြီးအစီရင်ခံစာကိုစစ်ကောင်စီကန့်ကွက်တဲ့တဲ့မှာအတူတူကြည့်ရအောင်ပါရှင်။ဆွစ်ဇာလန်နိုင်ငံဂျီနီဗာမြို့မှာကျင်းပနေတဲ့54ကြိမ်မြောက်လူခွင့်ရေးကောင်စီညီလာခံမှာကုလသမဂ္ဂမဟာမင်းကြီးဗော်ကာတော့တင်ပြတဲ့မြမနိုင်ငံဆိုင်ရာအစီရင်ခံစာနဲ့စက်တင်ဘာလ26ရက်နေ့ကမြမနိုင်ငံဆိုင်ရာဆွေးနွေးမှုတွေဟာမလိုအပ်တဲ့ကိစ္စတွေအဖြစ်ဂျီနီဗာမြို့မှာရှိတဲ့ကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်ရုံးကထုတ်ပြန်လိုက်ပါတယ်လူခွင့်ရေးကောင်စီဟာစစ်ကောင်စီကအတိပြုထားတဲ့အချက်လက်တွေကိုတမင်ထိန်ချန်ပြီးဗက်လိုက်ဖော်ပြထားတယ်လို့တုတ်ပြန်ထားပါတယ်ကလေးငယ်တွေနဲ့ဒေသခံပြည်သူအများအပြားတိုက်ဆုံခဲ့ရတဲ့သခိုင်းတိုင်းပစီကြီးကျေးရွာတိုက်ခိုက်မှုကချင်ပြည်နယ်အနံ့ပါကျေးရွာတိုက်ခိုက်မှုအပါအဝင်အရက်သားတွေပါတိုက်ဆုံခဲ့ရတဲ့မြန်မာစစ်တပ်ရဲ့တိုက်ခိုက်မှုတွေနဲ့ပတ်သက်လို့ကုလသမဂ္ဂလူခွင့်ရေးဆိုင်ရာမဟာမင်းကြီးရဲ့အစီအခံစာကိုစစ်ကောင်စီကပယ်ချတုတ်ပြန်ခဲ့ပါတယ်။ကလေးငယ်တွေအပါအဝင်အရက်သားတွေတေဆုံးခဲ့ရတဲ့သခိုင်းတိုင်းကမ်းပလူမြို့နယ်ဗစီကြီးကျေးရွာနားမှာ NUG, CRPH နဲ့ PDF ရုံးချုပ်ဖွင့်မယ်ဆိုတဲ့သတင်းအရ
အကြမ်းဖက်မှုတံပြန်စစ်ဆေးရေးအနေနဲ့လေကြောင်းကနေတိုက်ခိုက်ခဲ့တာဖြစ်ပြီးလက်နက်တွေပောက်ကွဲမှုကြောင့်အများအပြားသေဆုံးခဲ့ရတာဖြစ်တယ်လို့စစ်ကောင်စီရဲ့တုံ့ပြန်ချက်မှာဖော်ပြထားပါတယ်။ဒါအပြင်ကြေးရွာတွေမီးရှို့ခံရတာနဲ့ပတ်သက်လို့လူခွင့်ရေးကောင်စီရဲ့စီရင်ခံစာမှာလက်တယ်ဘသူဆိုတာကိုမသိနိုင်ပဲလုံခြုံရေးတပ်ဖွဲ့တွေရဲ့လက်ချက်ဖြစ်တယ်လို့ဆက်ဆွဲထားတာဟာအစီရင်ခံစာရေးသူရဲ့အားနည်းချက်ကိုပြသနေတယ်လို့စစ်ကောင်စီကဆိုပါတယ်။စစ်ကောင်စီရဲ့အဆိုအရ PDF အကြမ်းဖက်တွေရဲ့စိုးဝါတဲ့ပြစ်မှုတွေကိုအစီရင်ခံစာထဲမှာမထင်သာအောင်ရှော့ပေါ့ဖော်ပြထားရုံသာမကသူတို့ရဲ့လက်နက်ကင်တိုက်ခိုက်မှုတွေကိုလှုပ်တင်လို့လှုပ်တာဆိုတာမျိုးအကြောင်းပြထားတယ်လို့လည်းဆွဆွဲထားပါဗျ။မြန်မာနိုင်ငံဆိုင်ရာအစီရင်ခံစာရေးသားခဲ့တဲ့လူခွင့်ရေးဆိုင်ရာမဟာမင်းကြီးဗော့ကာတော့ကတော့မြန်မာနိုင်ငံနဲ့ပတ်သက်တဲ့စုံစမ်းတွေ့ရှိချက်တွေအရာစစ်တပ်ရဲ့ကျူးလွန်မှုတွေကအများပြားဟာရရဆက်ဆက်လောက်ရက်တွေဖြစ်သလိုလူခွင့်ရေးလူအသက်နဲ့လူသားတိုက်ခါတို့ကိုစနစ်တကျလစ်လျူရှုတဲ့လောက်ရက်တွေဖြစ်တယ်လို့မြန်မာနိုင်ငံလူခွင့်ရေးအခြေအနေဆွေးနွေးတဲ့စက်တင်ဘာ26ရက်နေ့ကပြောကြားခဲ့ပါတယ်။မြန်မာစစ်တပ်ကကျူးလွန်တဲ့စစ်ရာဇဝတ်မှုတွေနဲ့ပတ်သက်ပြီးအပြည်ပြည်ဆိုင်ရာရာဇဝတ်မှုတရားရုံး ICC ကလွှဲပြောင်းကင်တွယ်ဖို့ကုလသမဂ္ဂလူခွင့်ရေးဆိုင်ရာမဟာမင်းကြီးတောင်းဆိုချက်ကိုအမျိုးသားညီညွတ်ရေးအစိုးရ NUG အနေနဲ့ကြိုးဆိုကြောင်းပြောကြားထားပါတယ်။မြန်မာနိုင်ငံမှာတနေ့တခြားလူခွင့်ရေးချိုးဖောက်မှုတွေပိုများလာတဲ့အကြောင်းနိုင်ငံတကာကလုံလောက်တဲ့အရေးဆိုင်မှုမရှိတဲ့မြန်မာအရေးကို ICC တရားရုံးစီလွှဲပြောင်းကင်တွယ်ဖို့ကုလသမဂ္ဂလူခွင့်ရေးဆိုင်ရာမဟာမင်းကြီးဗော့ကာတော့ကလုံခြုံရေးကောင်စီကိုတောင်းဆိုထားတာဖြစ်ပါတယ်။ပြီးခဲ့တဲ့နှစ်အတွင်းမြန်မာစစ်တပ်ရဲ့လေကြောင်းကနေတိုက်ခိုက်မှုဟာအာဏာသိမ်းပြီးနောက်ပိုင်း14လအတွင်းမှာထက်နှစ်ဆကျော်ပိုမိုများပြားခဲ့တယ်လို့ပြီးခဲ့တဲ့နှစ်အတွင်းမြန်မာစစ်တပ်ရဲ့လေကြောင်းကနေတိုက်ခိုက်မှုဟာစုစုပေါင်း689ကြိမ်ရှိခဲ့တယ်လို့ကုလသမဂ္ဂလူခွင့်ရေးဆိုင်ရာမဟာမင်းကြီးကပြောသွားပါတယ်။ရှမ်းမြောက်တိုက်ပွဲတွေကြောင့်ဒေသခံတထောင်ကျော်ထွက်ပြေးနေရတဲ့သတင်းကိုရှုစားကြပါရှင်။တရုတ်မြန်မာနယ်စပ်မူဆယ်နဲ့ကုတ်ခိုင်မြို့နယ်အတွင်းမှာစစ်ကောင်စီတပ်နဲ့တအောင်အမျိုးသားလွတ်မြောက်ရေးတပ်မတော် TNLA တို့အကြားဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်ဒေသခံတထောင်ကျော်ခန့်ဟာနယ်စပ်တစ်လျှောက်နဲ့တရုတ်နိုင်ငံရွှေလီနဲ့ကြယ်ကောင်မြို့တွေအထိထွက်ပြေးတိမ်းရှောင်နေကြရတယ်လို့ဒေသခံတွေကပြောပါတယ်။မူဆယ်မြို့နယ်မူဆယ်105မိုင်ကုံသွယ်ရေးဇုံနဲ့ကုတ်ခိုင်မြို့နယ်အကြားနယ်စပ်ကုံသွယ်ရေးလမ်းမကြီးအနီးခုံမုံကြီးရွာကနေ3မိုင်ကျော်သာကွာဝေးတဲ့တောင်ကုန်းတစ်ခုမှာတည်ရှိတဲ့တရနယ်လီတပ်စခန်းတစ်ခုကိုအခုလာစံကတည်းကစစ်တပ်ကအကြိမ်ကြိမ်ထိုးစစ်ဆင်နေတာဖြစ်ပါတယ်။စက်တင်ဘာ22ရက်နေ့နံနက်ပိုင်းကတိုက်ခိုက်ရေးရဟတ်ရင်တစည်းကတိုက်ပွဲဖြစ်ရာနေရာအနီးကို2ကြိမ်လာရောက်ပစ်ခတ်ခဲ့တယ်လို့အဝေးထိန်ဒရုန်းတွေမှာ60မမဘုံသီးပြစ်ချတိုက်ခိုက်ခဲ့တယ်လို့ TNL ဘက်ကပြောပါတယ်။မူဆယ်နန့်ခမ်းလမ်းပိုင်းကဆယ်လန့်ကျေးရွာအနီးမှာပြီးခဲ့တဲ့ဇူလိုင်လ23ရက်နေ့ကစစ်ကောင်စီလက်အောက်ခံနန့်ခမ်းမြို့မှပြည်သူစစ်တပ်ဖွဲ့ရင်တန်းကို TNL တပ်ဖွဲ့ကတိုက်ခိုက်ခဲ့ပြီးနောက်ပိုင်းတိုက်ပွဲတွေအခုချိန်ထိဇက်တိုက်ဆိုးသလိုဖြစ်ပွားနေတာပါ။တိုက်ပွဲတွေကြောင့်မူဆယ်မြို့နယ်အတွင်းနှစ်နိုင်ငံနယ်စပ်အနီးမှာရှိတဲ့နန့်ကန့်နဲ့ဆယ်လန့်ကျေးရွာတွေအပါအဝင်ရွာခဏရွာကဒေသခံတထောင်ကျော်ထွက်ပြေးနေကြရတာလို့နန်းကတ်ကျေးရွာဒေသခံတဦးကပြောပါတယ်စစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းစစ်ကောင်စီတပ်နဲ့ TNLA တပ်ဖွဲ့တွေကြား2022ခုနှစ်ဒီဇင်ဘာလအတွင်းကနန်းစမ်းမြို့နယ်ကုန်းတာကျေးရွာမှာတိုက်ပွဲကြီးကြီးမားမားတစ်ကြိမ်ဖြစ်ခဲ့တာကလွဲလို့ထိတွေ့တိုက်ပွဲတွေနေခဲ့ပါတယ်ပြီးခဲ့တဲ့ဇူလိုင်လနောက်ဆုံးပတ်ကစလို့ကြောင်မဲကွတ်ခိုင်မူဆယ်လာရှုနဲ့မိုးကုတ်မြို့နယ်အတွင်းမှာတိုက်ပွဲတွေနေ့စဉ်လိုလိုပြန်ဖြစ်လာနေတာပါစစ်ကောင်စီလေတပ်ကပြီးခဲ့တဲ့ဒီဇင်ဘာလကတည်းကရှမ်းပြည်နယ်မြောက်ပိုင်းနန်းစံမြို့နယ်အတွင်းမှာရှိတဲ့ TNLA စခန်းတွေကိုပေါင်900ဘုံများကျဲချခဲ့တာဖြစ်ပါတယ်။စစ်ကောင်စီတပ်ကရှမ်းပြည်နယ်အတွင်းတအောင်းတပ်မတော် TNLA စခန်းနဲ့ကျေးရွာများကိုဘုံကျဲတိုက်ခိုက်နေချိန်မှာ TNLA ပါဝင်တဲ့ပူးပေါင်းတပ်ကလည်းမန်လေးတိုင်းမှာရှိတဲ့စစ်ကောင်စီယာယီစခန်းတစ်ခုကိုဝင်တိုက်ခဲ့ပါတယ်။ TNLA တပ်ဖွဲ့ရဲ့ထုတ်ပြန်ချက်အရအခုနှစ်ဇူလိုင်လ23ရက်ကနေစက်တင်ဘာလ26ရက်နေ့အထိတိုက်ပွဲပေါင်း90နီးပါးဖြစ်ပွားခဲ့တယ်လို့ဆိုပါတယ်။မြောက်ကိုရီးယားကနျူကလ িয়ার နိုင်ငံဖြစ်ရေးကိုဖွဲ့စည်းပုံအခြေခံဥပဒေမှာပြဋ္ဌာန်းရေးဆွဲထားတဲ့တဲ့မှာကိုနွေဦးမောင်ကတင်ဆက်ထားပါတယ်။အမေရိကန်ရဲ့ချင်းချောင်းမှုကိုတံပြန်ဖို့ခင့်မီတဲ့နျူကလ িয়ার လက်နက်တွေထားရှိဖို့မြောက်ကိုရီးယားခေါင်းဆောင်ကယုံကြည်ထားပြီးဖွဲ့စည်းပုံအခြေခံဥပဒေမှာနျူကလ িয়ার လက်နက်နိုင်ငံအဖြစ်ရည်တည်ရေးထည့်သွင်းပြဋ္ဌာန်းထားတယ်လို့နိုင်ငံပိုင်မီဒီယာကစက်တင်ဘာလ28ရက်ကြာသပတေးနေ့ကဖော်ပြခဲ့ပါတယ်။မြောက်ကိုရီးယားရဲ့နျူကလ িয়ার လက်နက်အစီအစဉ်တွေအပေါ်နိုင်ငံတကာကပိတ်ဆို့အရေးယူမှုတွေရှိနေပေမဲ့ဒီနှစ်ထဲမှာ
စံကျင်တဲ့ဒုံးကျည်စမ်းသပ်မှုတွေပြုလုပ်ခဲ့ပြီးအမေရိကန်တောင်ကိုရီးယားနဲ့သူတို့ရဲ့မဟာမိတ်တွေကိုတတိပေးချိန်ချောက်ထားပါတယ်။မြောက်ကိုရီးယားကိုနျူကလ িয়ার လက်နက်ဆွန့်လွတ်ဖို့စီယုံတိမ်သွင်းရေးတန်တမာရေးအရာကြိုးပမ်းမှုတွေမောင်းမြင်ခဲ့ပေနောက်ကြောင်းမပြန်တဲ့နျူကလ িয়ার လက်နက်နိုင်ငံဖြစ်ကြောင်းပြီးခဲ့တဲ့နှစ်မှာကင်ဂျုံအန်ကကြေညာပြီးနောက်ပိုင်းအခုလိုဖွဲ့စည်းမှုအခြေခံဥပဒေကိုပြောင်းလဲခဲ့ခြင်းဖြစ်ပါတယ်။မြောက်ကိုရီးယားရဲ့နျူကလ িয়ার အင်အားကြီးနိုင်ငံဖြစ်ရေးမူဝါဒကိုဘယ်သူမှမထိမဲ့မြင်ပြုခွင့်မရှိအောင်နိုင်ငံရဲ့အခြေခံဥပဒေအဖြစ်ထောက်ရတည်မြဲစေခဲ့ကြောင်းနိုင်ငံတော်ပြည်သူ့လွှတ်တော်အစည်းအဝေးမှာကင်ဂျုံအန်ကပြောကြားခဲ့ကြောင်းကိုရီးယားဘ ഹു သတင်းအေဂျင်စီမှဖော်ပြခဲ့ပါတယ်။전체조선인민의총의를담아가장역사적인결의권을한국의헌정사에ထိုင်ဝမ်ရဲ့ကိုပိုင်ရှင်ကုတ်တင်မော်တိဆောက်မှုဟာအတိတ်ပဲမဲ့လုပ်ရဖြစ်တယ်လို့တရုတ်ပြောရတဲ့တည်းမှာကိုနေဦးမောင်ကပြောပြထားပါတယ်ထိုင်ဝမ်ကပထမဆုံးပြည်တွင်းပြည်အနေနဲ့ကိုတိုင်တိဆောက်ထားတဲ့ရင်ကုတ်တင်မော်တွေနဲ့တရုတ်ရဲ့ရန်ကကာကွယ်ဖို့ကြိုးပမ်းမှုဟာယူမိုက်မှုတက်တက်ဖြစ်ကြောင်းတရုတ်ကာကွယ်ရေးဝန်ကြီးဌာနကစက်တင်ဘာလ28ရက်ကြာသပတေးနေ့ကပြောကြားလိုက်ပါတယ်ကျွန်းကိုဝန်းရံဖိအားပေးနေတဲ့တရုတ်ပြည်သူလွတ်မြောက်ရေးတပ်မတော်ရဲ့လှုပ်ရက်တွေကို Pacific သမုဒ္ဒရာအတွင်းကိုဝင်ရောက်ခြင်းကတားဆီးဖို့ဒီလိုရင်ကုတ်တင်မော်တွေထုတ်လုပ်မှုအပေါ်တရုတ်ရဲ့အမြင်ကိုမေးမြန်းရမှာကာကွယ်ရေးဝန်ကြီးဌာနပြောခွင့်ရဝူချန်းကတရုတ်စစ်တဲ့အတွက်ဘလို့လက်နက်တွေပဲလာလာအမျိုးသားပြန်လည်ပေါင်းစည်းရေးကိုလက်လျှော့မှာမဟုတ်ကြောင်းပြောကြားခဲ့ပါတယ်အခုဆက်လက်ပြီးမနက်7:00နာရီတည်းရရှိထားတဲ့ငွေလဲနှုန်း၊ရွှေဈေး73စီစီနဲ့စားအောင်စီဈေးတွေကိုတင်ဆက်ပေးသွားမှာပါဒါရီကိုတော့မမေသူကစူးစီးတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်ဒီနေ့အတွက်နောက်ဆုံးရငွေလဲလှယ်နှုန်းတွေကတော့အမေရိကန်ဒေါ်လာကိုစစ်ကောင်စီတက်မှတ်စဉ်2100ကျပ်ပြပရောင်လှူသားလာစာနှုန်း2900ကျပ်ပြင်ပပေါင်စဉ်3315ကျပ်စင်ကာပူဒေါ်လာကိုစစ်ကောင်စီတက်မှတ်စဉ်1532.2ကျပ်ပြပရောင်လှူသားလာစာနှုန်း2120ကျပ်ပြင်ပပေါင်စဉ်2239ကျပ်ဥရောပဒေရူရိုကိုစကောင်စီတက်မှတ်စီ2219.3ကျပ်ပြပရောင်လှူသားလာစာနှုန်း3089ကျပ်ပြင်ပပေါက်စီ3480ကျပ်ထိုင်းတပတ်ကိုစကောင်စီတက်မှတ်စီ59.46ကျပ်ပြင်ပပေါက်စီ90ကျပ်မလေးရှားဒရင်းကစ်ကိုစကောင်စီတက်မှတ်စီ446.35ကျပ်ပြန်ပပေါက်စဉ်910ကျပ်ပေါက်စဉ်ရှိပါတယ်။ဖော်ပြပါငွေလဲလှယ်နှုန်းတွေကအချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်။နောက်ဆုံးရပြည်တွင်းရွှေဈေးနှုန်းတွေကတော့အခောက်ရွှေဈေးတစ်ချက်သားကိုစကောင်စီတက်မှတ်စီ223,300ကျပ်ရွှေကုန်းတန်အတင်းတက်မှတ်စီ223,300ကျပ်ပြန်ပပေါင်စဉ်33,900ကျပ်15ပိတ်တစ်ချက်သားကိုစကောင်စီတက်မှတ်စီ23,2396ကျပ်ရွှေကုန်းတန်အတင်းတက်မှတ်စီ23,2906ကျပ်ပြန်ပပေါင်စဉ်33,900ကျပ်ပေါက်စီရှိပါတယ်ဖော်ပြပါရွှေဈေးနှုန်းတွေကအချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်နောက်ဆုံးရရန်ကုန်73စီစီနှုန်းတွေကတော့ဒီဇယ်1လီတာကို2595ကျပ်ပရီမီယံဒီဇယ်1လီတာကို2680ကျပ်အောက်တိန်92လီတာကို2245ကျပ်အောက်တိန်95လီတာကို2355ကျပ်ပေါက်ဈေးရှိပါတယ်ဖော်ပြပါဈေးနှုန်းတွေကအချိန်နဲ့အမျှအပြောင်းအလဲရှိနိုင်ပါတယ်နောက်ဆုံးရစောင်းစီစီနှုံတွေကတော့စောင်းစီတပိတ်တာကိုစကောင်စီတက်မှတ်စီ4300ကျပ်ပြင်ပပေါက်စီမှာတော့တပိတ်တာကို12000ကျပ်ကနေ12000ကျပ်ကြားပေါက်စီရှိလို့နေပါတယ်အခုဖော်ပြပါစီနှုံတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်ရှင်မြစီမနျူစာဝါမြစီမသတင်းအစီအစဉ်ကိုတင်ဆက်ပေးခဲ့တာပါတချို့အပိတ်ကြပြည်သက်များအားလုံးကိုကျေးဇူးတူပဲတင်ရှိပါတယ်ရှင်